တာဒီဇောပါဒီကနေ့ဩဂုတ်လ18ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နင်းခင်ကတင်ဆက်ပေးတော့ပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်မျိုးသမီးကွယ်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးကိုစစ်ကောင်စီကဖမ်းဆီးတရားစွဲဆိုထားတာဟာရခိုင်ပြည်သူတွေရဲ့နာကျင်မှုတီးတာကိုပဲပြန်ရမယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးဖေတန်းကသတိပေးပြောကြားလိုက်တဲ့သတင်းမရာဦးမျိုးနေကတောက်ဖြူစီမှာတက္ကသိုလ်ကျောင်းသားတယောက်ရင်းနှီးတည်ဆုံခဲ့တဲ့သတင်းကျောက်တော်မြို့နယ်ကဝါပြန်ရွာကလူငယ်နှယောက်ကိုရခိုင်တပ်တော်အေအေတပ်ဖွဲ့ဝင်တွေဆိုပြီးစစ်ကောင်စီကဖမ်းဆီးတရားစွဲဆိုထားတာကိုလာကြတဲ့အထိအမှုမစစ်နိုင်သေးတဲ့တဲ့င်းစားတဲ့တဲ့င်းတွေအပါအဝင်ထူးခြားတဲ့တဲ့င်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်မျိုးသမီးကွယ်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးကိုစစ်ကောင်စီကဖမ်းဆီးတရားစွဲဆိုထားတာဟာရခိုင်ပြည်သူတွေရဲ့နာကျင်မှုတီးတာကိုပဲပြန်ရမယ်လို့ရခိုင်နိုင်ငံရေးလေးလာတုံသက်သူပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးဖေတန်းကတတိပေးပြောကြားလိုက်ပါတယ်စစ်တွေမှာအော်ဂိုလာ73ရဲ့နေ့ကစစ်တွေကြောင့်သားတမကာကဥဆောင်ကျင်းပါရီ96နှစ်မြောက်စစ်တွေဆင်ပြေတနာနဲ့ဝန်နေအောင်မိပွေအခမ်းအနားကိုဒေါ်ညိုအေးတက်ရောက်ခဲ့ပါရီဒီလိုအခမ်းအနားတစ်ခုကိုတက်ရောက်ုံနဲ့အခုလိုမတရားဖန်ဆီးထားပြီးကြီးလေးတဲ့ပုံမှန်ကိုတက်ပြီးအမုန်းဖွင့်လိုက်တာဟာရခိုင်ပြည်သူတွေရဲ့နှလုံးသားထဲမှာစိုးရိမ်တော်ကားတွေဖြစ်စေတဲ့အပြင်စစ်ကောင်စီကိုနာကြီးမုန်တီးစိတ်တွေပိုပြီးဖြစ်လာနိုင်တယ်လို့ဥဖေတန်းကပြောပါရီစံပြတ်နန်းနေလို့အမျိုးစေသူတအားဆောင်ကြည့်ရပေါ့။တောင်းကြီးကကပို့ပြီးတော့တစ်ခါတစ်ခါဖားရှိရဲ့ရှိရှိရဲ့အဲ့လိုမျိုးတောင်းရှိတဲ့တားရှိတဲ့မျိုးလုပ်တာပေါ့နော်။အဲ့လိုမျိုးကတော့ဒီရှင်ကမှဒီလိုရဲ့စိတ်နှလုံးမှာဒါကပို့ပြီးတော့စိုးရင်တော့ကဖြစ်နေတယ်။ပို့ပြီးတော့စိတ်ကောင်းစီကိုနာကျင်မှုကြီးမှုတွေဖြစ်နိုင်တယ်။ဒါကြောင့်သူတို့လုတာနဲ့လုရနဲ့အကျိုးကဆက်မြင်တဲ့ကြောင်းများအကျိုးတက်ရောက်သွားမှာဖြစ်ပါတယ်။အဲ့ဒါကြောင့်သတိထားရှင်ရှင်ကိုအားလုံးလုံးကလူတွေပဲကျွန်တော်ပြောချင်တယ်လူလဆော်ထုတ်ဖော်ပြောဆိုခွင့်ကိုအာဏာနဲ့မတော်မတရားအသုံးပြုပြီးတားဆီးပိတ်ပင်နေမေဆိုရင်ရခိုင်လူထုထံကနေပိုပြီးဆိုးရွားတွေတုံ့ပြန်မှုမျိုးကိုပဲရနိုင်မေလို့လေဥဖေတန်းကဆက်ပြီးတတိပေးပြောဆိုလိုက်တာပါဒေါ်ညိုအီးဟာဩဂုတ်လ15ရက်နေ့ကစစ်တွေမျိုးကသူ့နေအိမ်မှာရှိနေတဲ့အချိန်မှာရဲတပ်ဖွဲ့ဝင်တွေကသူ့ကိုလာရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်ဖမ်းဆီးပြီးတဲ့နောက်ပိုင်းမှာရာစတဲ့ကြီးဥပဒေပုံမှာ905ခွေးနဲ့အမှုဖွင့်လိုက်ပြီးစစ်တွေထောင်မှာရှုံနောက်ထားတယ်လို့သိရပါတယ်ရာဦးမျိုးနေကတောက်ဖြူစီမှာမနေ့ကညနေပိုင်းကတက္ကသိုလ်ကျောင်းသားတယောက်ရင်းနှီးမြှုပ်တည်ဆုံခဲ့တယ်လို့သတင်းရရှိပါရယ်။ရင်းနှီးတည်ဆုံခဲ့တဲ့သူဟာမရာဦးမျိုးနေမောက်ဖရိကန်ရွာမှာနေထိုင်တဲ့အသက်18နှစ်အရွယ်ကိုမောက်သိန်းရှိဆိုသူဖြစ်ပါရယ်။သူဟာစစ်တွေတက္ကသိုလ်မှာတင်ရှားပါသားအဓိကနဲ့ပထမနှစ်ကျောင်းသားလေးဖြစ်ပါရယ်။သူဟာဩဂုတ်လ16ရက်နေ့ညနေပိုင်းကရွာကတငေရှင်းတွေနဲ့အတူတောက်ဖြူစီမှာအပန်းဖြေကြရင်းကနေရင်းနှီးမြှုပ်တည်ဆုံခဲ့ရတာဖြစ်တယ်လို့မော်ရီကန်ကြေးရောအုတ်ချုပ်ရီမှုကပြောပါရီလက်ရှိမှာတော့အလောင်းကိုမြအူးစီယုံကရင်ခွေးယုံကိုပို့ဆောင်ထားတယ်လို့လည်းသိရပါရီအော်ဂိုလာ73ရဲ့နေ့ကလေရတိတော်မျိုးနေလေးခွတ်ဆောင်ရောဟောင်းကအသက်9နှစ်အရွယ်အမောမောင်နှမနှစ်ယောက်ရင်းနှီးမြှုပ်တည်ဆုံးခဲ့ပြီးအလောင်းတွေကိုအော်ဂိုလာ14ရဲ့နဲ့15ရဲ့နေ့တွေမှာပြန်တွေ့ခဲ့ရတယ်လို့လည်းသိရပါရီကျောက်တော်မျိုးနေဝါပြန်ရောကလူငယ်နှစ်ယောက်ကိုရခိုင်တပ်တော်အေအေတပ်ဖွဲ့ဝင်တွေဆိုပြီးစစ်ကောင်စီကဆွဆွေးဖမ်းဆီးပြီးတော့ကိုလာကြရတဲ့အထိအမုန်းမစစ်နိုင်သေးဘူးလို့မိသားစုဝင်တွေကနရင်စရာတည်င်းဌာနကိုပြောပါရီဝါပြန်ရောကအသက်30ဝန်းကျင်အရွယ်တွေဖြစ်ကြတဲ့ကိုထွန်းလိုက်နဲ့ကိုတန်းသေးတို့ဟာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ4ရက်နေ့ကကျောက်တော်ကန်စောက်အခြေဆိုင်အမတ်939တက်ရင်မှအဖမ်းခံခဲ့ရပြီးမတရားအသင်းဆက်သွယ်မှုဥပဒေပုံမှာဆက်ခွန်တင်တဲ့တရားစွပ်စွခံထားရတာပါပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့ကကျောက်တော်မြို့နယ်တရားရုံးမှာရုံးရှိန်ခေါ်ယူခဲ့ပေမဲ့စစ်ကောင်စီဘက်ကတရားလိုကယုံရှိမလားလို့ဆိုပြီးလာမေဩဂုတ်လ28ရက်နေ့ကိုထပ်မံရှင်းဆိုလိုက်ရပြန်တယ်လို့မိသားစုဝင်တွေကပြောပါရီသူတို့ဟာကြုံရကြပန်းလုတ်ကင်စားတော့နေကြသူတွေဖြစ်ကြပြီးအေအေနဲ့ပတ်သက်တာလေးမရှိကြဘူးလို့မိသားစုဝင်တွေကပြောပါရီအဖမ်းခံခဲ့ရတဲ့အချိန်တုန်းကလေကန်စောက်အခြေဆိုင်939တက်ရင်စစ်ကြောရေးမှာသူတို့နှစ်ယောက်ကိုအေအေတက်ဖွဲ့ဝင်တွေလို့အတင်းအဓမ္မဝင်ခံခဲ့ပြီးအရေးခွန်တွေစုပ်ပြေးကွာကြတဲ့အထိရိုင်းနဲ့ညင်ပန်းစစ်ဆေးခဲ့တယ်လို့မိသားစုဝင်တွေကပြောပါရီရခိုင်မှာပြီးခဲ့တဲ့2022ခုနှစ်ကတကြောပြန်တိုက်ပွဲကာလအတွင်းအပြစ်မဲ့အရဲသားပြည်သူစုစုပေါင်း600လောက်ကိုအေအေနဲ့ဆက်ဆက်တေးလို့စစ်ကောင်စီကဆွဆွဲပြီးတော့ဖမ်းဆီးတရားစွပ်စွခံခဲ့ရတယ်လို့လည်းသိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီလအထိအယောက်400လောက်နဲ့အခုဩဂုတ်လ1ရက်နေ့တို့မှာ62ယောက်ပဲပြန်လွတ်ပေးသေးလို့လက်ရှိအချိန်ထိရခိုင်မှာအေအေနဲ့ဆက်ဆက်တေးဆိုတဲ့ဆွဆွေးချက်နဲ့ဖမ်းဆီးတရားစွပ်ခံနေရသူပေါင်းအယောက်100ကျော်ရှိနေသေးတယ်လို့သိရပါဗျ။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေ့တင်ပြပေးတော့ပါမယ်။စစ်ကောင်ဆောင်တွေအခြေစိုက်နေထိုင်ကြတဲ့နေပြည်တော်ကောင်စီနေမြေလုံခြုံရေးအတွက်အရေးပါတဲ့ဘိုးမတန်တောင်စခန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတဲ့ PDF ကပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့ကဝင်ရောက်တိုက်ခတ်ခဲ့တဲ့
ရုပ်တံမတန်ထွက်ပေါ်လာပါသည်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကအကြဆုံးများခဲ့တယ်လို့လက်နက်အများပြားကိုလေ PDF တွေကတင်ပိုက်နိုင်ခဲ့တယ်လို့ The Justice Way Online သတင်းဌာနကဖော်ပြထားပါသည်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်ကြဆုံးတာများခဲ့တဲ့အတွက်ဘူမရော်ဘူမအထက်ရွာတွေစီကိုလေကြောင်းကနေတိုက်ခိုက်ခဲ့ပြီးဒီပြင်ကနေလေးဝင်ရောက်စီနေပြီးဒေသခံအရဲသားတွေကိုဖမ်းဆီးစစ်ဆေးတာရိုင်းနဲ့တက်ဖြတ်တာမျိုးတွေလေးလုပ်နေတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်း PDF ဘက်က3ရောင်းတေဆုံးခဲ့တယ်လို့လည်းသိရပါတယ်။လက်ရှိအချိန်အထိစစ်ကောင်စီတပ်တွေဟာဘိုမတန်တောင်ရော်နဲ့အထက်ဘိုမရော်တွေကိုစစ်ကြောင်းထိုးစီးနှင်းနေလို့အဲ့ဒီရော်တွေအပါအဝင်အနီးနားရော်တွေကဒေသခံအရဲသားတထောင်ကျော်တို့ဟာတောတောင်တွေထဲဖက်ပြေးတိမ်းချောင်နေကြရတယ်လို့သိရပါတယ်။ထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးဟာဗိုလ်ဒူးနေမနေကပီတာအပေါ်ဝင်းကြီးချုပ်လောင်းအဖြစ်ရွေးချယ်ခွင့်ကိုတားမြစ်ခဲ့တဲ့အမှုကိုလက်မခံပေးပေးချခဲ့လို့မူဖိုဝဲပါတီကောင်းဆောင်ပီတာဟာဝင်းကြီးချုပ်ရွေးချယ်ခံခွင့်ပြန်ရတော့ပြီဖြစ်တယ်လို့သိရပါတယ်။လွတ်တော်ဥက္ကဋ္ဌမိုဟာမက်နူမာတာကလာမည့်ဩဂုတ်လ20ရက်နေ့လွတ်တော်အတွင်ဝင်းကြီးချုပ်ရွေးချယ်မေးပွေးပွဲကိုထပ်မံပြုလုပ်မယ်လို့ကြေညာလိုက်ပါတယ်။ပြီးခဲ့တဲ့မေလကရွေးကောက်ပွဲမှာပီတာဦးဆောင်တဲ့မူဖိုဝဲပါတီကအမဲဥယျာဉ်အများဆုံးနဲ့အနိုင်ရခဲ့ပေမယ့်ဝင်းကြီးချုပ်အဖြစ်လွတ်တော်အတွင်မေးပေးရွေးချယ်ရမှာအထက်လွတ်တော်အမတ်တွေစီကထောက်ခံပြီးမရခဲ့လို့ပီတာအရေးနင်းခဲ့ရပါတယ်။နောက်တစ်ကြိမ်ထပ်မံရွေးချယ်ခံဖို့ကြိုးပမ်းရမှာလေလွတ်တော်ကိုယ်စားလှယ်အရေးရှင်းမပြည့်မင်လို့ဆိုပြီးဖွဲ့စည်းပုံအခြေခံဥပဒေခုံရုံးရဲ့ဆုံးဖြတ်ချက်ကိုစောင့်ဆိုင်းခဲ့ရတာပါ။ဒီတော်အတွင်ဒုတိယအမတ်အများဆုံးအနိုင်ရထားတဲ့ဖွဲ့ထိုင်းပါတီကမူဖော်ဝဲပါတီကိုရှစ်ပါတီညွန်ပေါင်းအဖွဲ့ကနေဖိချလိုက်ပြီးတိရှာညွန်ပေါင်းအဖွဲ့ကိုဖယ်ဆီးခဲ့ပါတယ်။ဝင်ကြီးချုပ်ဟောင်းတက်စင်အာနာလုံးမုံမှုရှိတဲ့ဖွဲ့ထိုင်းပါတီဟာစီးပွားရေးလုပ်ငန်းရှင်ဆရက်ထာထာပီစင်ကိုဝင်ကြီးချုပ်လောင်းအဖြစ်တင်သွင်းပြီးအစိုးရဖွဲ့ဖို့ကြိုးစားနေပါတယ်။ပီတာအနေနဲ့အခြေခံဥပဒေခုံရုံးကသူ့ရဲ့အမှုကိုလက်မခံပေးပေးချလိုက်တဲ့အတွက်ဝင်ကြီးချုပ်လောင်းအဖြစ်ထပ်မံရွေးချယ်ခံခွင့်ရရှိလာပေမဲ့ညိုပေါင်းအဖွဲ့ကနေဖွဲ့ထိုင်းပါတီခွေးထွက်သွားတာနဲ့အတူစစ်တပ်ကခံထားတဲ့အထက်လွှတ်တော်အမတ်တွေရဲ့ထောက်ခံပေးမရနိုင်တာမို့ဝင်ကြီးချုပ်ဖြစ်ရေးအလားအလာမရှိသလောက်ဖြစ်နေတယ်လို့သိရပါတယ်။ရည်စရာတည်ထောင်တာကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပြီ။နောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နေရင်စရာကထုတ်လွှင့်တဲ့သတင်းတွေကို www.narinsara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နေရင်စရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။